ရှမ်းမြောက်ဒေသလားရှိုးမြို့မှာကိုကန့် MND တပ်ဖွဲ့နဲ့တော်လှန်ရေးမဟာမိတ်တပ်တွေရဲ့ထိုးစစ်ကြောင့်အရှိန်မြောက်တိုင်းစစ်ထဏာချုပ်ကိုလက်လွတ်လိုက်ရချိန်မှာအင်အားချိနေနေတဲ့အာဏာရှင်ဗိုလ်ချုပ်မူကြီးမေအောင်လှိုင်ဦးစီးတဲ့စစ်ကောင်စီကိုရုရှားနိုင်ငံကစစ်ကူပေးဖို့ပြည်တော်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဥက္ကဋ္ဌဖြစ်သူဦးခင်ကြီးကလူသိရှင်ကြားမြစ်တာရဲ့ခံလိုက်ပါတယ်။ရုရှားနိုင်ငံပိုင်စပုတ်နစ်သတင်းဌာနနဲ့ဇူလိုင်လ30ရက်နေ့ကတွေ့ဆုံမေးမြန်းခန့်မှာရုရှားနိုင်ငံဥပဒေအရရုရှားလုံခြုံရေးတပ်ဖွဲ့တွေဟာမြန်မာနိုင်ငံကအကြမ်းဖက်မှုတိုက်ဖျက်ရေးမှာပါဝင်နိုင်ကြောင်းနဲ့မြန်မာလက်နက်ကိုင်ပဋိပက္ခကိုအကြမ်းဖက်မှုအဖြစ်အတိအမှတ်ပြုပေးဖို့ကြံ့ခိုင်ရေးပါတီကဦးခင်ကြီးကပြောကြားခဲ့ပါတယ်။ဒါကတော့ကျွန်တော်တို့အကြမ်းဖက်မှုတင်ပြီးအခုကြီးကြီးတဲ့တပ်တွေကအကြမ်းဖက်မှုတွေ။အကြမ်းဖက်မှုတင်ပြီးအတွက်ဒါကျွန်တော်တာဝန်ရှိတဲ့ဖွဲ့စည်းချက်ချင်းပို့ပြီးဒီဒီဆဆဒီဒီကတ္တဆောင်ပေးဖို့တင်ပါတယ်။ဒါကတော့ကြံ့ခိုင်ဘူးခင်ဟာအနာရှင်အောင်ဦးတန်းရွှေခင်မှာရဲကြုံဟောင်အဖြစ်တာဝန်ယူဘူးသူလည်းဖြစ်ပြီးဦးသိန်းစိန်လက်ထက်မှာလူဝင်မှုကြီးကြေးဝန်ကြီးဖြစ်လာသူပါစကောင်းဆောင်မေအောင်လှိုင်ကကြံ့ခိုင်ရေးပါတီခေါင်းဆောင်ပိုင်းကိုအပြောင်းအလဲလုပ်ရမှာဗိုလ်ချုပ်ဟောင်းတန်တီပါတီခေါင်းဆောင်ဖြစ်ကနေဖယ်ရှားခံရပြီးဦးခင်ကြီးကပါတီဥက္ကဋ္ဌဖြစ်လာခဲ့တာပါ2021ဖေဖော်ဝါရီလအာနာမသိမ့်မီချပိုင်းလိုမှာရုရှားကာကွယ်ဝန်ကြီးဖွဲ့နေပြီးတော့ကိုရောက်ရှိခဲ့တယ်လို့အာနာသိမ့်ပြီးနောက်မှာလဲစစ်ကောင်စီရဲ့ခေါင်းဆောင်မေအောင်လှိုင်ကိုအလဲပတ်လာရောက်ဖို့တရားဝင်ဖိတ်ကြားတဲ့တခုတည်းသောနိုင်ငံဟာရုရှားဖြစ်ပါတယ်စစ်ကောင်စီကရုရှားစစ်လက်နက်တွေအပေါ်မှာမိခိုအားထားနေရပြီးရုရှားတို့ SU-30 တိုက်လေယာဉ်တွေ YK-130 အပေါ်စားတိုက်လေယာဉ်တွေနဲ့အတူ MI-17 တဲပို့ရဟန်ရင်တွေ MI-35 တိုက်ခိုက်ရဟန်ရင်တွေကိုလေတပ်အတွက်အဓိကထောက်တိုင်ဖြစ်သုံးပြီးတော့တော်လိုင်းတပ်တွေကိုတိုက်ခိုက်နေကြတာပါစစ်ကောင်ဆောင်မင်းအောင်လှိုင်ရဲ့တန်တမန်ရေးစီရေးအမှားတွေအကျိုးဆက်ကြောင့်အခုလိုရုရှားကိုစီရေးအကူအညီတောင်းပေမဲ့လည်းစေမမီနိုင်တော့ဘူးနောက်ကျနေပြီလို့နိုင်ငံရေးလေလာသူဦးတန်းစိုးနိုင်ကပြောပါတယ်အခုကတော့ရရကောက်ယူရကိုလှမ်းဆွဲနေရတဲ့ဖြစ်ကောင်းရှိအတွက်နော်ဒါမှမဟုတ်အဲ့လိုကူညီတောင်းနေဆိုတော့ကိစ္စကတကယ်ကတရုတ်ကိုတောင်းလို့ရှိရင်ဒါကအိပ်ွယ်ရှိသေးတယ်တရုတ်ကတော့တရနေ့အတွက်မန္တလေးရောက်လာနေတဲ့အနေအထားရှိတာကာရှာကသူကိုယ်တိုင်နော်နေနေတဲ့အနေအထားမျိုးမှာတော့အဲ့ဒီစဉ်းစားမှုကအတော်လေးအချိန်နောက်ကျသွားပြီနော်သူရဲ့စီးရဲနိုင်ငံကြီးနော်တွက်ကိန်းအမှားရဲ့တန်ကိုမြောင်းလိုက်ခန်းနေရတယ်အဲ့တော့ဒီချိန်မှာဒီဖဲမလင်ကိုတော့ဥခိုက်နေလဲမရတော့ဘူးလို့ကျွန်တော်တို့ကတော့သုံးသပ်ပါတယ်ရုရှားရဲ့ကျေးဇူးကြောင့်မြန်မာစစ်တပ်ဟာဒေတာရင်းမှာအင်အားအတောင့်တင်းဆုံးတက်မတော်တစ်ခုဖြစ်လာတယ်လို့အာရသိစ်စကောင်ဆောင်ဗိုလ်ချုပ်မူကြီးမြောင်းလန်က2021ခုနှစ်ရုရှားခီးစဉ်အတွင်းရုရှားကာကွယ်ဝင်ကြီးစာဂျီရှိုင်းကူနဲ့တွေ့ဆုံစဉ်မှာပြောခဲ့ပူပါတယ်။ဆီယနာသိမ်းပြီးနောက်ပိုင်းနှစ်နိုင်ငံစစ်ကောင်းဆောင်တွေအပြန်အလှန်လဲပတ်တာတွေနဲ့ရုရှားကစစ်လက်နက်ပစ္စည်းရောင်းချတာတွေလည်းရှိနေသေးပဲဖြစ်ပါတယ်။ရုရှားကလာပြီးတော့စစ်ကူပေးတာထက်ရုရှားမှာတင်တန်းတက်နေတဲ့စစ်ကောင်စီတပ်သားတွေကိုပြန်ခေါ်ပြီးစစ်တိုက်ခိုင်းတာကမှလက်ရှိအချိန်မှာအဆင်ပြေနိုင်အောင်မယ်လို့စီရီယန်ရရှိဗိုလ်ကြီးစင်ယောကလည်းပြောပါတယ်။ရုရှားနဲ့မြန်မာစီရီယန်နီးစပ်မှုတွေနဲ့ပတ်သက်ပြီးစီရီယန်ရရှိဗိုလ်ကြီးစင်ယောပြောတာကရုရှားကလည်းတကယ်တမ်းတော့ကျွန်တော်တို့ကုညီမယ်ဆိုရင်တောင်မှပဲသူတို့ရဲ့အစိမ်းအောင်စာအုပ်ကြီးထဲမှာကျွန်တော်အမြဲတမ်းဖတ်မိတယ်။မြေတီနိုင်ငံမြေတီနိုင်ငံကြားစစ်တပ်ကမှစစ်စခန်းအခြေချခွင့်မပြုတဲ့အဲ့ဒါယူဘယ်လိုလုပ်မှာလဲအရေးပေါ်အခြေအနေဆိုပြီးလုပ်ရင်တော့တမျိုးပေါ့နော်ဒါမှမဟုတ်လည်းသူတို့တွေနေချင်းမြန်စစ်လာကူတိုက်ပေးမဲ့သဘောလားပြီးတော့ရုရှားကလည်းသူ့ဟာနဲ့သူတောင်ဒါတိုင်ပတ်နေတဲ့အနေအထားရှိတာပေါ့နော်အဲ့တော့ဖြစ်နိုင်ချေတော့နည်းပါတယ်ဒါပေမဲ့ရုရှားမှာတင်းတန်းတက်နေတဲ့သူ့စစ်သားတွေပြန်ခေါ်ပြီးတော့တိုက်ခိုင်းလိုက်တာမှပူအဆင်ပြေပါအောင်မယ်ရုရှားမှာလည်းသူ့စစ်သားတွေယာကြီးကနန်းတော့ရှိတယ်ပေါ့နော်တင်းတန်းတက်နေတဲ့အဖွဲ့တွေဒီအဖွဲ့တွေပြန်ခေါ်ပြီးတိုက်တာမှနည်းနည်းတော်သေးတယ်ဆီယနာရှင်အောင်ဗိုလ်ချုပ်မှုကြီးတန်းရွှေခေစစ်တပ်နဲ့ကြံ့ခိုင်ရေးပါတီရဲ့ကြွေးကြော်ဆောင်ပုဒ်ဟာပြည်ပအားကိုပစိန်ရိုးအစိုးမြင်ဝါဒီများအဆက်ညင်ကြဖြစ်ခဲ့ပြီးအခုအချိန်မှာတော့တော်လိုင်းတက်တင်တဲ့စစ်မြေပြင်တိုက်ပွဲတွေမှာအရေးနေလာတဲ့စစ်ကောင်စီနဲ့သူ့ရဲ့တောက်တိုင်တွေဟာအာနာတီမြေကြီးအထွတ်ပြည်ပနိုင်ငံရုရှားကိုစစ်ကူတောင်းနေရပြီပဲဖြစ်ပါတယ်။